အားလုံးမိင်္ဂလာပါကျွန်တော်ရဲ့ Zero Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အဲဒီနေ့ကတော့ကျွန်တော်ဒီတကြံလေးနှီးပြီဖြစ်တဲ့အတွက်တကြံမှာကစားကြတဲ့ Ethernet ပုံစံလေးကိုကျွန်တော်တို့ဆွဲကြည့်အောင်ပေါ့နော်ဟုတ်ပြီဒီ Ethernet ကတော့အဓိကဒီလွယ်လွယ်ကူကူကျွန်တော်ဆွဲလို့ရတယ်ပေါ့နော်အဲဒီမှာလည်းကျွန်တော်ဒီ Ethernet ဆွဲဖို့အတွက် color လေးတွေယူထားတယ်ပေါ့နော်နောက် mixer လို့လည်းဒီ color လေးတုံးကျင်နေဆိုရင်ကျွန်တော်ရဲ့ဒီ file လေးကို download ဆွဲလို့ရအောင်ကျွန်တော် download link လေးပေးထားပေးမယ်ပေါ့နော်ဟုတ်ကြဆိုကျွန်တော်စာကြီးမှာဆွဲရအောင်ပေါ့နော်ဟုတ်ပြီတဆင်ကျွန်တော်ဒါပုံမှန်တိုင်းမှာတော့ကျွန်တော်ငွေရဆွေးရတဲ့ရေတနက်လေးပေါ့နော်ဒါဆိုအရင်ဆုံးဆွဲမယ်ဒါဆိုကျွန်တော်အရင်ဆုံးလို့ပေါ့နော်ရေရေထည့်ဖို့အတွက်သူ့ရဲ့ဒီအနောက်ကရေဘူးလေးပေါ့နော်ဒါလေးကိုကျွန်တော်ဒီကြီးကြီးလေးဆွဲလိုက်မယ်ပေါ့နော်ပြီးလို့ရှိရင်ဒီဟာလေးကိုကျွန်တော်ကာလေးတစ်ခါနဲ့ထည့်ထားလိုက်မယ်ပေါ့နော်ဒါလေးကိုတော့ကျွန်တော်ဒီလိမ့်ပေါ့ရေနေဟာလေးကျွန်တော်ထည့်လိုက်မယ်ပေါ့နော်အရင်ဆုံးထည့်ထားမယ်ပြီးလို့ရှိရင်ကျွန်တော်ဒီဟာလေးကိုဒီဒေါက်နဲ့ဒေါက်ကိုပေါ့နော်ဒါပဲဒေါက်နဲ့ဒေါက်ကိုဆယ်လက်ရှင်ပေးမယ်ပေးပြီးနည်းနည်းလေးပဲခုံးလိုက်မယ်ဒါအရင်မခုံးပေါ့နော်တဘက်ကပြီးလို့ရှိရင်ဒါတော့ကျွန်တော်တဘက်ကိုကျွန်တော်ကျွန်တော်ဒါလောကအပြည့်ပေါ့နော်ဒီဆက်ဝိုင်းစိုက်ကယ်တစ်ခုပေါ့နော်ဖြစ်တော့တဘက်ကိုခုံးလိုက်မယ်ဒါကျွန်တော်ရေတနက်ထည့်ဖို့အတွက်ပေါ့နော်ဟုတ်ပြီပြီးလို့ရှိရင်ဒီရေနက်နေတဘက်ကနေကျွန်တော်ဒီလိုမျိုးပုံစံလေးတွားမှာပေါ့နော်ဒါဆိုရင်ကျွန်တော်ဒီ rectangle ပဲယူပြီးမှာဒီကနေကျွန်တော်တို့ဒီ rectangle လေးတစ်ခုဆွဲလိုက်မယ်ဟုတ်ပြီပြီးလို့ရှိရင်ဒါကိုလည်းကျွန်တော်ဒီ color လေးကိုတဘက်ကဟာလေးထည့်ထားလိုက်မယ်ပေါ့နော်ပြီးတဘက်ကိုတော့ကျွန်တော်တို့ဒီဒေါက်လေးနည်းနည်းလေးခုံးလိုက်မယ်ပေါ့နော်အရင်ရောမခုံးပေါ့နော်ဟုတ်ပြီအဲ့တော့ပြီးရင်ကျွန်တော်တို့အဝိုင်းလေးဖြစ်တော့အောင်ပေါ့နော်ဟုတ်ဒီနောက်မှာကျွန်တော်ဒီအရစ်လေးပေါ့နော်အရစ်လေးဖြစ်တော့အောင်နောက်မှာကျွန်တော်ဒီလိုလေးနှစ်ခုလောက်ဆွဲထားမယ်ပေါ့နော်နောက်ပြီးကျွန်တော်ဒီအယောင်မတူတဲ့ဟာလေးကိုဒါလေးပဲဒီမှာထည့်ထားမယ်ပေါ့နော်ဟုတ်ပြီအဲ့ပြီးလို့ရှိရင်ဒီဒါလေးကိုကျွန်တော်တို့ကဒီလုံးဝဒီဒေါက်လေးလုံးတော့အောင်ပေါ့နော်ဒီလိုလေးလုပ်ထားလိုက်မယ်ပေါ့နော်ဒေါက်လေးလုံးထားလိုက်မယ်ပေါ့နော်ဒီ die selection tool လေးနဲ့ပေါ့နော်ဟောပြီးပြီးလို့ရှိရင်ကျွန်တော်နောက်ထပ်ဒီဘက်ကိုဆက်သွားမယ်ပေါ့နော်ဒါလေးကျွန်တော်ဒီက rectangle နဲ့ပဲဒီထက်ကိုဒီကဒီထက်ကိုတေးတဲ့ဟာလေးပေါ့နော်နည်းရှိရှိလေးဆွဲလိုက်ပေါ့နော်ဟောပြီးပြီးလို့ရှိရင်ဒီဘက်ကိုတော့ကျွန်တော်ဒီဒီဘက်ဒေါက်ကိုပဲပေါ့နော်ဒီဘက်ဒေါက်ကိုပဲနည်းနည်းလေးခုံးလိုက်မယ်ပေါ့နော်ဒီ die selection tool ယူဒီဘက်အခုကို selection ပေးပါတပတ်ကိုလည်းနည်းနည်းလေးပဲခုံးလိုက်ပါပေါ့နော်အဲပြီးလို့ရှိရင်ဒီဘက်ကိုအခုကျွန်တော်ဘာလုပ်ရမလဲဆိုရင်ဒီ cycle လေးပေါ့နော်ဒီ eclipse tool လေးယူလာယူပြီးလို့ရှိရင်ဒီနောက်လာလာပြီးလို့ရှိရင်ကျွန်တော်ဒီသူ့နဲ့ညီမဲ့ဟာလောက်ပေါ့နော်ဒီလောက်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်ဒါလေးကိုယူလာမယ်ပြီးရင်ကျွန်တော်ဒီက pen tool နဲ့ပေါ့နော်ကျွန်တော်ဒါလေးကိုဖြတ်ချလိုက်မယ်ပေါ့နော်ပြီးရင်ဒါလေးကို selection ပေးပြီးလို့ရှိရင်ကျွန်တော်ဒီက window layer ပေါ့နော်ကျွန်တော် pathfinder ပေါ့နော် pathfinder ယူပြီးမှဒါလေးပေါ့နော်ဒီလိုနေပြီးလို့ရှိရင်ကျွန်တော်ဒါလေးကို right click ထောက်ပြီးရင်ကျွန်တော်ဒီ angle နေပေါ့နော်ဒါဆိုရင်တက်တက်စီဖြစ်သွားလိမ့်မယ်ဟုတ်နော်ပြီးရင်ကျွန်တော်ဒါလေးကိုဖြတ်ချလိုက်မယ်ဟုတ်ပြီပြီးရင်ဒါလေးကိုလည်းကျွန်တော်ဒီမှာလေး line မှာဆက်လိုက်မယ်ပေါ့နော်ဟုတ်ပြီပြီးရင်တော့ဒါလေးကိုကျွန်တော် color ကိုတော့ကျွန်တော်ဒီတခြားအယောင်လေးပေါ့နော်ဟိုအယောင်လေးကိုထည့်လိုက်မယ်ဟုတ်ပြီဟုတ်ပြီဒါဆိုရင်ဒါကျွန်တော်ရဲ့ဒီအဲကျွန်တော်ဒီတနက်ပေါ့နော်ဒီတနက်ပုံစံလေးတော့ရလာပြီဒီနောက်မှာကျွန်တော်ရီထွက်မဲ့ဟာလေးကျွန်တော်နည်းနည်းတော့ဆွဲလိုက်အောင်မယ်ပေါ့နော်နောက်ဆိုရင်ကျွန်တော်ဒါကိုလည်းအဲကျွန်တော် rectangle နဲ့ပဲကျွန်တော်ဆွဲလိုက်မယ်ပေါ့နော်နောက်တော့ကျွန်တော်နည်းတီးလေးပဲကျွန်တော်ဆွဲလိုက်မယ်ပေါ့နော်ဟုတ်ပြီပြီးရင်ဒီဘက်ဒေါက်နှစ်ခုတော့ကျွန်တော်တီးလိုက်မယ်ပေါ့နော်တို့ကတော့နည်းနည်းလေးဒီလိုလေးထားလိုက်မယ်ပေါ့နော်ဟုတ်ပြီလို့ရှိရင်ဒီအယောင်တော့ကျွန်တော်ဒီတခြားအယောင်ထည့်မယ်ပေါ့နော်ဒီဘက်ကအယောင်ထည့်လိုက်မယ်ပြီးရင်ကျွန်တော်ဒီကအင်္ဂါပွိုင်2နဲ့ပေါ့နော်ဒါလေးနည်းနည်းလေးကျွန်တော်ခုံးလိုက်မယ်ဟုတ်ပြီအစင်းရပါတယ်အစင်းကျွန်တော်တိုင်းကျွန်တော်ရဲ့ရည်တနက်ပုံစံလေးရပြီပေါ့နော်အစင်းဟုတ်ပြီအဲပြီးလို့ရှိရင်ကျွန်တော်ဒီဘက်ကိုဆက်သွားမယ်ပေါ့နော်ဒီရည်တနက်ပုံစံလေးဆက်သွားမယ်အဲဒါဆိုရင်ဒီမှာလဲကျွန်တော်ဒီကျွန်တော်လက်ကင်ပေါ့နော်လက်ကင်ဂိုင်းလေးဖြစ်လာဖို့အတွက်ကိုဒီလောက်ပေါ့နော်ဒီလိုက်ဒီလောက်ကိုကျွန်တော်ဆွဲပြီးမှာဒီဘက်ကိုထုတ်လိုက်မယ်ပေါ့နော်အဲပြီးရင်ဒီဘက်ကိုတော့ကျွန်တော်ဒီအပြာရောင်လေးတုံးမယ်ပေါ့နော်အယောင်မတူတဲ့ဟာလေးကျွန်တော်တုံးလိုက်မယ်ဒီကောင်အပြာနှုတ်ရလေးရင်တုံးမယ်ပေါ့နော်အပြင်ဒီကောင်တော့ကျွန်တော်တို့ဒီအနောက်ကိုပေါ့နော်အနောက်ကိုပို့ထားလိုက်မယ် array send to back ကနေဒီအနောက်ကိုလေးပို့ထားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီနားမှာလက်ကင်ဂိုင်းလေးလာမယ်ပေါ့နော်ဒါတော့ကျွန်တော်ဒီ pen tool နဲ့ပဲဆွဲမယ်ပေါ့နော်ဒီနားကိုလာမယ်ပြီးရင်ကျွန်တော် sticky ဖိထားမယ်ဖိထားပြီးလို့ရှိရင်ဒီကောင်နဲ့နည်းနည်းလေးကြော်ကြော်လေးပေါ့နော်အရင်နဲ့မကြော်ပေါ့နော်အရင်ကြော်ရတယ်ကြည့်ရနည်းနည်းဆူရတယ်လောက်ဝင်လာရင်မှဒီလိုလေးလာလိုက်ဟုတ်ပြီပြီးလို့ရှိရင်ဒီနားမှာကျွန်တော်တနက်ဆိုဒီနားမှာလေးနည်းနည်းလေးခုံးမယ်ပေါ့နော်ဒီလိုလေးနည်းနည်းလေးခုံးလိုက်မယ်now order key list ချင်းဒီပြန်တာ click တချင်းနေလိုက်ပါတော့ပြီးရင်ကျွန်တော်ဒီ sticky နဲ့လက်ကင်ဂိုင်းလေးဖြစ်သွားအောင်ပါတော့ဟုတ်ပြီပြီးရင်ဒီဘက်ကိုနည်းနည်းလေးခုံးလိုက်မယ်ပါတော့ဟုတ်ပြီဒီနားလေးလာပြီးမှသူတွေဆွဲချလိုက်မယ်ပါတော့ဟုတ်ပြီဟုတ်ပြီ
ဒီနားအကွာဝေးကတော်တော်လေးကျွန်တော်ဟာနေရပါတော့နော်ဒါလေးကျွန်တော်နည်းနည်းလေးကျင်းလိုက်မယ်ဒါလေးကိုကျွန်တော်နည်းနည်းလေးတပတ်ကိုလေးတို့ပြီးမှကျင်းလိုက်မယ်ပြီးရင်ဒါလေးကိုပုံတော့တက်လိုက်မယ်ပေါ့နော်တစ်ချက်လောက်ကျွန်တော်ကြည့်ကြည့်အောင်ဟုတ်ပြီအဲ့လောက်ဆိုတော့မဆိုးဘူးပေါ့နော်ပြီးရင်ကျွန်တော်ဒီကလက်ကင်လေးဆွဲရအောင်ပေါ့နော်ဒါကိုလည်းကျွန်တော်ဒီပင်တူးနဲ့ပဲဆွဲမယ်ပေါ့နော်ဒီတောင်နည်းနည်းလေးကြော်လာမယ်ကြော်လာပြီးရင် number selection တစ်ခုပြလိုက်မယ်ပြပြနားမှာအခုံးလေးပေါ့နော်အခုံးမှုဆံလေးဆွဲလိုက်မယ်ဆွဲပြီးဒီနောက်တစ်ချက်လာပြီးရင်ဒီနောက်တစ်ချက်ဖြည့်လိုက်မယ်ဟုတ်ပြီဒါဆိုကျွန်တော်ဒါကျွန်တော်ရဲ့ဒီအဲရည်တနက်ပုံစံလေးတော့ရလာပြီပေါ့နော်နားမှာကျွန်တော်ဒီတနက်ပြတဲ့ဒီဟွာလေးပေါ့နော်ကျွန်တော်ဒီခလုတ်လေးထည့်မယ်ပေါ့နော်အပီးရည်ပါနော်။နောက်ဆိုရင်ကျွန်တော်ဒီနားမှာခလုတ်လေးပြန်လုံးတက်မယ်ပေါ့နော်။ခလုတ်လေး။အပီးနောက်ဆိုရင်ကျွန်တော်တို့ဒါကျွန်တော်ရဲ့ဒီရည်တနက်ပုံစံလေးတော့ရပါပြီပေါ့နော်။ဒါလေးကိုကျွန်တော်ဒီအဲကာလာလေးတွေလိုက်ထည့်ရအောင်ပေါ့နော်။ဒါကိုကျွန်တော်ဒီ gradient လေးယူလိုက်မယ်ပေါ့နော်။ gradient ယူလိုက်မယ်။ပြီးရင်ဒီ gradient လေးတစ်ချက်ထည့်လိုက်မယ်ထည့်ပြီးလို့ရှိရင်ကျွန်တော်ဒီဟာလေးကိုပေါ့နော် hardware mode ပုံစံဒီ set wine ပုံစံလေးပေါ့နော်ဒါလေးကိုကျွန်တော်ယူလိုက်မယ်နော်အလေကိုပေါ့နော်အလေကနေကျွန်တော်ပြန့်သွားတဲ့ပုံစံလေးယူလိုက်မယ်အဲယူပြီးလို့ရှိရင်ကျွန်တော်ဒီဟာမှာ color လေးလိုက်ထည့်ရအောင်ပေါ့နော်နောက်ကျွန်တော်ဒီဟာ color picker နဲ့ပဲပေါ့နော်ကျွန်တော်ယူလိုက်မယ်ပြီးရင်ကျွန်တော်ဒီဟာနေဒါလေးကိုနှုတ်ရလေးထည့်မယ်ပေါ့နော်ပြီးရင်ဒီဘက်ကိုလာမယ် sorry ဒါလေးယူမယ်ယူပြီးလို့ရှိရင်ဒါလိုလေကျွန်တော်ဒီဘက် color လေးကိုဖြည့်လိုက်မယ်ပေါ့နော်အဲပြီးရင်ဒါလေးကိုနည်းနည်းလေးတိုးလိုက်မယ်အပီတဘက် color လေးကိုကျွန်တော်တဘက်ကလေးယူလိုက်မယ်ဟုတ်ပြီပြီးရင်ကျွန်တော်ဒါလေးနည်းနည်းလေးတိုးလိုက်မယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီလောက်ဆိုတော့ရပါပြီဟုတ်ပြီအဲပြီးရင်ဒီဟာကိုလည်းထိုးနည်းတူပဲပေါ့နော်ဒါလေးကိုလည်းကျွန်တော် gradient လေးယူလိုက်မယ်ယူပြီးရင်တော့ဒီ gradient တဘက်က gradient ကိုတော့ကျွန်တော်တဘက်ကအပြာကိုတုံးမယ်ပေါ့နော်ဟုတ်ပြီဟုတ်ပြီပြီးကျွန်တော်တော့ဒီလက်ကင်အောင်လည်းအတိုင်းပဲပေါ့နော်ဒါတော့ကျွန်တော်ဒီကနေပဲယူလိုက်မယ်ဒီလိုပုံစံလေးပေါ့နော်အဲပြီးရင်ဒီနားမှာကျွန်တော်ဒီလက်ကင်မှာဒီဇိုင်းလေးတစ်ချက်ပေါ်လာရအောင်ပေါ့နော်တော့တော့ကျွန်တော်ဒီတရောင်လေးပဲဖြစ်တော့ထည့်လိုက်မယ်ပေါ့နော်ဒါလေးတော့တရောင်ပဲထည့်လိုက်မယ်ဟုတ်ပြီဒါဆိုတော့ကျွန်တော်ဒါကျွန်တော်တို့ဒီကစားတဲ့ကျွန်တော်တို့ဒီရည်တနက်ပုံစံလေးတော့ရပါပြီပေါ့နော်ဒါလေးကျွန်တော်တို့ဒီ control G နဲ့ကျွန်တော် group ဖွင့်လိုက်မယ်ပေါ့နော်ဟုတ်ပြီလို့ရှိရင်ကျွန်တော်ဒီမှာရည်လေးပေါ့နော်ရည်ထွက်တဲ့ပုံစံလေးကျွန်တော်တစ်ချက်လောက်ဆွဲကြည့်အောင်ပေါ့နော်ဒါလို့လည်းကျွန်တော်အလွယ်ကူဆုံးဖြစ်အောင်ဒီ eclipse 2ပဲယူလိုက်မယ်ယူပြီးရင်ဒီနောက်မှာကျွန်တော်ဒီ cycle လေးတစ်ခုပေါ့နော်ဆွဲလိုက်မယ်ဟုတ်ပြီဆွဲလိုက်မယ်ဆွဲပြီးလို့ရှိရင်ကျွန်တော်ဒါကိုရည် color လေးပေါ့နော်ဒါဒီ color ပဲကျွန်တော်ယူလိုက်မယ်ပြပြလို့ရှိရင်ဒါလည်းကျွန်တော်ဒီဒီရကလာပေါ့နော်ဒါကျွန်တော်ခဏအစလုပ်ထားတဲ့ဒီဟာလေးကိုပဲယူလိုက်မယ်ပေါ့နော်ဒီလိုလေးဒီလိုဖြစ်သွားအောင်ယူလိုက်မယ်ပြပြလို့ရှိရင်ကျွန်တော်အခုဒါလေးကို station ပေါ့နော်ဒီ dice station နဲ့ station ပြလိုက်မယ်ပြပြရင်ဒီဟာ point လေးပေါ့နော်အဲဒါ point လေးတစ်ချက်နှိပ်လိုက်မယ်နှိပ်နေတဲ့ခါကျရင်ဒီနားမှာပေါ့နော်ဒီနားမှာဒီဟာလေးကိုကျွန်တော်တစ်ချက်ယူပေးလိုက်ပြပြရင်ဒီလိုလေးဖြစ်သွားလိမ့်မယ်ဖြစ်သွားခါမှာဒါလေးကို click လေးနှိပ်မှဆွဲပြီးမှချိန်လာလိုက်ပေါ့နော်အဓိကကျွန်တော်ဒီ JZ ပုံစံလေးဖြစ်အောင်ကျွန်တော်ဆွဲချင်တာပေါ့နော်ဒါလေးကိုဆွဲလိုက်မယ်။ဝီပြင်းညမှာကျွန်တော်ရီ effect လေးပေါ့နော်တစ်ချက်ထည့်မယ်ပေါ့နော်။ဒါဆိုရင်ဒီအားလေးကိုကျွန်တော် cycle အနေနဲ့ဒီလေးဆွဲလိုက်မယ်ပေါ့နော်။ဟိုပြင်းဒီကိုလည်းကျွန်တော်ဒီ gradient လေးယူလိုက်မယ်။တူတော့ဒီအပေါ်အောက်ကိုပေါ့နော်ဒီလေးဆွဲလိုက်မယ်။ဆွဲလာပြီလို့ရှိရင်ဒီဘက်ကိုတော့ကျွန်တော်ဒီတော်တော်လေးနှူးတဲ့ဘက်ကိုပေါ့နော်။ဒါ clean တစ်ချက်ခောက်လိုက်မယ်။ခောက်ပြီးရင်ကျွန်တော်ဒီကနေကျွန်တော်အပြာကိုတော်တော်လေးနှူးတဲ့ဘက်ကိုပေါ့နော်။အပီးအဘကိုလေးယူလိုက်မယ်ပေါ့နော်ပြီးရင်ဒါကိုကျွန်တော်ဒီ opacity ကို0ထားလိုက်မယ်ပေါ့နော်ဟုတ်ပြီပြီးရင်ဒီကောင်လည်းဒီ opacity ကိုလည်းကျွန်တော်ဒီအဲ70လောက်ထားလိုက်မယ်ပေါ့နော်ဟုတ်ပြီဒါဆိုရင်70လောက်ကြည့်ကြည့်အောင်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒါရေပုံစံလေးပေါ့နော်ရေစက်ပုံစံလေးဖြစ်သွားပြီပေါ့နော်ဒါလေးကိုလည်းကျွန်တော် group ဖွက်လိုက်မယ် control ကြီးနေ group ဖွက်လိုက်မယ်ပြီးရင်ဒါလေးကိုကျွန်တော်လှည့်လိုက်မယ်ဟုတ်ပြီပြီးရင်အနေနဲ့တော့တေးမယ်ပေါ့နော်
ဟုတ်ပြီဒါဆင်ကျွန်တော်ချက်တော့ကြည့်ကြည့်အောင်ပေါ့နော်ဒါဆင်ကျွန်တော်ကျွန်တော်ဒီရေပြုတ်ပုံစံလေးပေါ့နော်ဒါမိတ်ဆွေတို့ပို့လို့ idea ရှိလို့ရှိရင်တော့ပို့လို့ဆွေးလို့ရတယ်ပေါ့နော်ဒါ beginner လေးနဲ့ဆိုတော့ဒါတော့လောက်ဆိုတော့တော်တော်လေးလွယ်ကူပြီးမှဒီပုံဖော်နိုင်တဲ့ဟာပေါ့နော်ကျွန်တော် background လေးပါထည့်ချင်နေဆိုရင်ရတယ်ပေါ့နော် background လေးပါမိတ်ဆွေတို့ဒါစိတ်ကြိုက်ပြန်လို့ပြင်ချင်နေဆိုရင်ရတယ်ဒါ background လေးတစ်ခုထည့်ချင်နေရတယ်ပြီး array ကနေ send to back ပေါ့နော် send to back ကနေပို့လိုက်လို့ရတာ gradient ဖြစ်နေတာပေါ့နော်ဒါလေးတစ်ချက်ယူလိုက်မယ်ဘီလောက်စနမေးစလို့ဒီ internet ပေါ့နော် internet ဆွဲတဲ့ပုံစံလေးကိုနားလည်မယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်